皆さんこんにちは。アロエミンラバ。踊り日本語学校からようこそ。踊りジャミスラングスクマジュズバレ。今日は第5課の文法ですね。ဒီနေ့ကတော့ lesson 5လေးရဲ့ grammar လေးတွေကိုတော့မှာဖြစ်ပါတယ်။はい、皆さんရဲ့みんなの日本語をタスポはပါတယ်။第5課ရဲ့ review လေးပဲဖြစ်ပါတယ်။じゃあ始めましょうね。さあလိုက်ကြရအောင်နော်။第5課文法1番1私はバティケワリワイメスーパーへエリワイメ行きますမြတာပါမယ်私はスーパーへ行きますဒီနေရာမှာဟဲလို့ရေးထားပေမဲ့ particles တွေဖြစ်တဲ့အတွက်ကြောင့် a လို့အသတ်ထွက်ပါမယ် C တို့ tan တို့ indicator direction လိုက်ရအောင်ပြတဲ့အခါမှာသုံးပါတယ်ဟုတ်ပြီနော်သူကအများဆုံး ikimas kibas kaerimas သွားသည်လာသည်ပြန်သည်ဆိုတဲ့ဟာလေးနဲ့အများစုတွဲပြီးသုံးပါတယ်私はကျွန်တော်ဒီスーパーへ行きますスーパーဆိုスーパーマーケットအဲဆိုတို့行きますスーパーマーケットတို့သွားပါတယ်တဲ့私は会社へ行きますကျွန်တော်ကုမ္ပဏီတို့သွားသည်私は東京へ行きますကျွန်တော်တိုကျိုတို့သွားသည်ဟုတ်ပြီအဲ့တော့スーパー会社တိုကျိုအဲ့ဒါတွေပါရင်လေ noun မှာ place တွေဖြစ်နေတယ်အဲ့အတွက်ကြောင့်ဘယ်ကိုသွားသလဲလို့မေးခွန်းမေးပါဆိုရင်အနာတာဝပါတီကယ်ဝါလေးဝိုင်းမယ်どこမြင်တာမယ်どこへ行きますကအနာတာဝどこへ行きますကသင်ဘယ်ကိုသွားတယ်လဲရမယ်နော်အဲ့တော့ဒီရောက်ကိုဘယ်ကိုသွားတယ်ညကိုသွားတဲ့တနည်းညာ私は図書館へ行きますဟုတ်ပြီနော်အဲ့တော့ Ubin Kyoku へ行きますစိုက်တဲ့နေရာကိုသွားတဲ့ပုံစံလေးသုံးချင်ဒီပုံစံလေးသုံးလို့ရပါတယ်လာရောပြန်လာအောင်အကုန်လုံးနော်ဟိုက်ဂျာနေပန်လေးဆက်ကြည့်အောင်私はパティケワリワイメバスでデリワイメ会社へエリワイメ行きますမြတာမယ်ね私はဆိုကျွန်တော်ဒီバスでအဲ့ဒီညာတဲ့လီက BY by အားဖြင့်ဆိုတဲ့အဓိပ္ပာယ်လေးပါ English လို့ဆိုရင် BY by food by car by taxi by bicycle by airplane အဲ့လိုပုံစံမျိုးသုံးတဲ့ဟာလေးတွေပါအဲ့တော့バスでဆို bus ကဖြင့်会社へကုမ္ပဏီတို့行きますသွားပါတယ်ဟုတ်ပြီနော်အသုံးချကံပစ္စည်းတွေရဲ့နောက်မှာလိုက်ပါတယ်အဲ့တော့အသုံးချတဲ့ပစ္စည်းရပါလေbus ကားကိုအသုံးချပြီးတော့သွားကြပါလေဆိုအဲ့အတွက်ကြောင့်မလို့အသုံးချကံပစ္စည်းတွေနောက်မှာလိုက်တယ်ဟုတ်မှာနော် Okay 私は地下鉄で会社へ行きますကျွန်တော်မြေအောက်ရထားဖြင့်ကုမ္ပဏီတို့သွားတယ်私は自転車で会社へ行きますကျွန်တော်စပိန်ဖြင့်ကုမ္ပဏီတို့သွားတယ်ဟုတ်ပြီဒီဟာတွေကဘာလဲ noun နေအဲ့တော့ဘာဖြင့်သွားတယ်လို့မေးခွန်းမေးချင်တယ်ဆိုရင်အနာတာဝなんで会社へ行きますかသင်ကုမ္ပဏီတို့ဘာဖြင့်သွားတယ်လဲသင်ဘာဖြင့်ကုမ္ပဏီတို့သွားတယ်လဲရှာမလားရမနော်ဟိုက်ဂျာနေအဲ့တော့ဒီဟာလေးမှာနှိဗန်လေးကဘိုင်အားဖြင့်တဲ့လေးကိုသုံးစေချင်တာဖြစ်ပါတယ်အသုံးချကံပစ္စည်းတဲ့နောက်မှာပါတီကယ်တဲ့လေးကိုကတ်လိုက်ပါတယ်ဂျာနေစကိ3番私はパティケワリワイメ皆さんとတိုလီဝိုင်းမယ်နီဟွန်အဲလီဝိုင်းမယ်ခီမတ်တာမြင်တာမယ်ねအခုဒီမှာအခီမတ်မဟုတ်တော့ပါတယ်လေခီမတ်တာဖြစ်သွားပြီဝတာရှိဝကျွန်တော်ဒီမီလာဆန်တိုဒီတိုလေးက WITH with ဆိုတဲ့အဓိပ္ပာယ်လေးဖြစ်လို့ AND an လေးလည်းဖြစ်ပါတယ်ဟုတ်ပြီနော်မီလာဆန်နှစ်အတူဒါမှတော့မီလာဆန်နဲ့နှစ်ခုစလုံးအဓိပ္ပာယ်သုံးလို့ရပါတယ်ကြိုက်တဲ့ဟာလေးနဲ့သုံးလို့ရပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်မီလာဆန်နဲ့အတူ日本へဆိုဂျပန်တို့来ましたလာခဲ့တာပါတဲ့ past tense လေးသုံးထားရနော်私は友達と日本へ来ましたကျွန်တော်တငယ်ချင်းနဲ့အတူဂျပန်ကိုလာခဲ့တာပါ私は家族と日本へ来ましたကျွန်တော်မိသားစုနဲ့အတူဂျပန်ကိုလာခဲ့တာပါဟုတ်ပြီမီလာဆန်友達家族အကုန်လုံးကလူတွေဖြစ်တဲ့အတွက်ကြောင့်ဘသူနဲ့လို့မိကုန်မေးချင်တယ်ဆိုရင်အနာတာဝဒါးတွေတို့ဒါးတွေလေးမြင်ကြမယ်日本へ来ましたかあなたは誰と日本へ来ましたかသင်ဘသူနဲ့ဂျပန်ကိုလာခဲ့တယ်လေわかりますかရမယ်နော်ဟိုက်ဂျာနေအဲ့ဆိုရင်တရားရောက်တဲ့ဘသူနဲ့ဘယ်ကိုသွားတယ်လာတယ်ဆိုရင်ဒီပတ်တန်တိုင်းလေးသုံးလို့ရပါတယ်ဂျာနေစကီ4番私はパティケスワリワイメ7月15日にနီလေးဝိုင်းမယ်ခုနီအဲလေးဝိုင်းမယ်ခါအဲရီမတ်မြင်တာမယ်ねအခုကျတော့ခါအဲရီမတ်လေးဖြစ်သွားပါပြီသုံးမျိုးစလုံးသုံးပြသွားရနော်ဝတာရှိဝဆိုကျွန်တော်ဒီရှီချီကဇခုနလပိုင်းကိုဇူလိုင်လကိုရှီချီကဇလို့တတ်ထွက်ပါမယ်ရှီချီကဇဂျူကောနီချီနီအဲ့ပါတီကနီလေးကအချိန်ပြပုတ်လေးဖြစ်ပါတယ်
တိကျသိကြတဲ့အချိန်ပြပုံလေး time ကိုဖော်ပြတဲ့အခါမှာသုံးပါတယ်ဟုတ်ပြီနော်အဲ့တော့ဝါတာရှီဝရှီချီကဇိုဂျူကောနီချီနီကျွန်တော်9လပိုင်း15ရက်နေ့မှာနိုင်မှာတွင်ဆိုတဲ့တိပဲနော်အချိန်ပြပုံလေးပါခုနီအဲတိုင်းပြည်တို့ခါအဲရီမတ်ပြန်ပါမယ်တဲ့ဝါတာရှီဝနီချီယောဘီနီဒီမှာကြတော့ဘာလို့ပါတီကန်နီလေးကိုခွန်းစားကွင်းနဲ့ပေးထားလဲဆိုရင်ထဲ့ခြင်းထဲ့မထဲ့ခြင်းလေးဖြုတ်ခါခဲ့လို့လည်းရတယ်ဘာလို့လဲဆိုတော့တီးကြတဲ့အချိန်မဟုတ်နေလို့အဲ့တော့ဘာဖြစ်လို့တီးကြတဲ့အချိန်မဟုတ်လဲနီချီယောဘီကတစ်လလုံးမှာအများကြီးရှိတယ်လीတစ်ပတ်မှာတစ်ချိန်ရှိပြီပဲမဲ့တစ်လမှာကြတော့အများကြီးရှိတယ်အဲ့တော့ဒီတစ်လတည်းဘယ်နီချီယောဘီမှာပြန်မှမသိတာဖြစ်တဲ့အတွက်ကြောင့် particle နီလေးကထဲ့ခြင်းတဲ့ဖြုတ်ခြင်းဖြုတ်လို့ရတယ်နော်โอเคအဲ့တော့ဝါတာရှီဝနီချီယောဘီနီခုနှစ်အဲခါရီဒီမှာကျွန်တော် Sunday မှာတိုင်းပြည်ကိုပြန်မယ်စကြည့်အောင်ဝါတာရှီဝ right shoe နောက်ကကြတော့ဗာလဲလေ particle နီတွေမပါတော့ခုနှစ်အဲခါရီဒီမှာကျွန်တော်လာမဲ့ဘက်တိုင်းပြည်ကိုပြန်မယ်ဘာလို့ particles နီမပါတော့လဲဆိုရင်တိကျတဲ့အချိန်မရှိတော့ right shoe လာမဲ့ဘက်မှာ9ရက်တောင်ရှိတယ်9ရက်မှာ9ပေါင်းအများကြီးရှိတယ်အဲ့တော့ဘယ်နေ့ရဲ့ဘယ်ချိန်မှာပြန်မှန်းကိုတိတိကျကျမပြောနိုင်တာဖြစ်တဲ့အတွက်ကြောင့် particles နီကိုမထည့်ပါဘူးတိကျတဲ့အချိန်တွေကိုသုံးမှသာဒီ particle နီလေးကိုသုံးမှဖြစ်ပါတယ်ရှာမနော်အဲ့တော့9လပိုင်း15ရက်နေ့ကတစ်နှစ်လုံးမှာတစ်ရက်ပဲရှိတာအဲ့ဒီအတွက်ကြောင့်မို့တိကျတဲ့အချိန်ဖြစ်တဲ့အတွက်ကြောင့် particle နီလေးကိုထည့်သုံးတာဖြစ်ပါတယ်ရှာမလားရှာမနော်အဲ့တော့အဲ့ဆိုရင်မေကိုလေးပြီးမယ်အချိန်တွေကိုမေကိုမေးမှဖြစ်တဲ့အတွက်ကြောင့်ဘယ်လိုမေးမလဲကြည့်မယ်အနာတာဝいつမြင်တာမယ်ခုနှစ်အဲခါရီမတ်ကအနာတာဝいつခုနှစ်အဲခါရီမတ်ကသင်ဘယ်အချိန်ဘယ်တော့တိုင်းပြည်ကိုပြန်ပါလဲရမလားဒါမှတော့အဲ့တော့ဒီအခန်းမှာအချိန်တွေကိုအဓိကထားပြီးသုံးပြသွားတာအချိန်တွေရဲ့နောက်တစ်ခုကသွားတယ်လာတယ်ပြန်တယ်ဆိုတော့ဟာလေးတွေကိုအဓိကထားပြီးသုံးသွားပြပါတယ်ကြဒီနာဆိုင်အားဆိုရင်ဒီဟာလေးတွေကိုသေချာလေ့ကျင့်ပါဒါလေးတွေအများဆုံးသုံးပါတယ်နော် level beginner ပဲဖြစ်ဖြစ် high level ပဲဖြစ်ဖြစ်အကုန်သုံးတယ်နော်ဒီ pattern တွေကはいじゃあね皆さん今日はここまでですねあずにラウティをとばめじゃあお疲れ様でしたまた会いましょうねバイバイ